မင်္ဂလာပါရှင်။တန်လွင်တိုင်းရဲ့ဇန်နဝါရီလ၃ရက်နေ့ညရှင်နိုင်းထီနောက်ဆုံးရသတင်းတွေကိုတင်ဆက်ပြီးတော့မှာပါကျွန်မမိမီမင်းညိုပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့မြမကူကူညီပေးဖို့ဒေါ်လာတန်900ကျော်အရေးပေါ်လိုအပ်နေတယ်လို့ကုလပြောခဲ့တဲ့သတင်း။လောင်းလုံးဒေတာကန်ရွာသားတအူကိုစစ်တပ်ပြစ်ခတ်တပ်ဖြတ်ဆိုတဲ့သတင်းတွေနဲ့အတူမြရီမျိုးရှိက
Tabien, Pansy Tainting Canayadu, Natang Aram, Quenya Goza, Le U Shilabi Pibi, Pianle Lumyaladu, Narang Shia, Shesa da U Shilabi Pibare, Momji Nemaro, Anna de Mugalaria Dre, Sigansi, a jampa da Pianchen Kayadu, Chosa Go Shiga, Pansy Cantayadu, Shia Joma, Niajo Pianle Lumyatavare, D. Sizengoro, Nangay, a jentamia, Guni Sanshawi, a dentama, Jayu Popiara Pibare. ညမာနိုင်ငံတောင်ပိုင်းထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မြောက်ရီမြို့အနီးကကြားဖြန့်လို့ခေါ်တဲ့အွန်လိုင်းလောင်းကစားမှုနဲ့ငွေကြေးလိမ်လည်မှုတွေကိုနှစ်နိုင်ငံပူးပေါင်းတိုက်ဖြတ်သွားမယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။ဒီသတင်းကိုအေမီအောင်ကတင်ဆက်ပေးထားပါတယ်။စစ်ကောင်စာဗိုလ်ချုပ်မူကြီးမေအောင်နိုင်နဲ့ထိုင်းပြည်တပ်မတော်ကာကွယ်ရေးဦးစီးချုပ်စာဝန်နှုန်ပတ်
အချိန်တလားကြာဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲအတွင်းတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့ဘက်ကခုနှစ်ဦးထိခိုက်ဒဏ်ရာရရှိထားပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများနိုင်ပြီနဲ့ရေအတွက်အတီအကျကိုစုံစမ်းဆဲဖြစ်တယ်လို့ဆိုပါတယ်ဝင်းတာပန်စခန်းဟာခင်မျိုးသားကာကွယ်ရေးတပ်ခန့်တီအိုရဲ့ထိန်းချုပ်နယ်မြေအတွင်းတည်ရှိနေတာဖြစ်ပြီးစစ်ကောင်စီရဲ့မဆုတ်တန်းခံစစ်တ
ဇန်နဝါရီလ14ရက်နေ့အတွက်မိုးလီဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။ ဆောင်းမုတ်တုံအခြေအနေမှာမြန်မာနိုင်ငံထပ်ပိုင်းနဲ့အလဲပိုင်းတို့မှာညအပူချိန်တွေကျဆင်းလာပြီးဆက်လက်အေးနေနိုင်ပါတယ်။မနက်ပိုင်းမှာရခိုင်ပြည်နယ်၊ချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာမြို့ထုတွေကျဆင်းနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်ထုထန်နိုင်ပြီးကြ